说起啊，当我眼睛的让着盘上贼眼对拼着不管。ထိုင်းမြန်မာနယ်စပ်တနီယာမှာဒီကနေ့အောက်တိုဘာလ31ရက်နေ့နေ့လယ်ပိုင်းကပြုလုပ်ခဲ့တဲ့မြောက်ရီမင်းကြီးဆရာတို့ရဲ့ဇာပနာမြင်ကွင်းပဲဖြစ်ပါတယ်။မြောက်ရီမင်းကြီးကျောင်းတိုက်ဆရာတို့ဦးအရိယဝင်သားဘီဝင်သားသာစာဟဓမ္မစရိယဝတ္တန်တကဟာပြီးခဲ့တဲ့အောက်တိုဘာ28ရက်နေ့ကထိုင်းမြန်မာနယ်စပ်တနီယာမှာနှလုံးသွေးကြောပိတ်ယောဂနဲ့ဘဝနဲ့ထံပြန်လည်တော်မူသွားခဲ့တာဖြစ်ပါတယ်။ဆရာတော်ဟာကွယ်လွန်ချိန်မှာတော့တတ်တော်82နှစ်နဲ့ဝါတော်50တဝါရှိပြီဖြစ်ပါတယ်။ဒီကနေ့အခမ်းအနားကိုတော့ထိုင်းမြန်မာနယ်စပ်မှာရောက်နေတဲ့ຫນွေဥတော်လန်ရင်အင်အားစုတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တာဝန်ရှိသူတွေကဦးဆောင်ပြီးဇာပနာအခမ်းအနားကိုပြုလုပ်ခဲ့ကြတာပါ။ပေးပို့လာတဲ့တဝင်လှော်တွေကိုဖတ်ကြားတာတွေဆရာတော်ကိုနောက်ဆုံးချိန်ပူဇော်တဲ့အစီအစဉ်လေးနဲ့ဘာသာပေါင်းစုံကမြေတားပို့တာတွေကိုလည်းဇာပနာအခမ်းအနားမှာထည့်သွင်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်။တံဃာတော်တွေထဲမှာဆိုရင်တခိတခါတယောက်ဆိုတယ်လို့ဓမ္မဘကရက်တီခဲ့သူလူနည်းစုတွေဘက်ကအတန်ထွက်မိန်ကြားခဲ့သူဖြစ်တဲ့မြောက်ရီမင်းကြီးဆရာတော်နဲ့ပတ်သက်လို့ဘာသာပေါင်းစုံကွန်ရက်ကအခုလိုပြောပြလာပါတယ်။ကျွန်တော်တော့ဗျာဒီဝမ်းနေတယ်ဆိုတော့စကလုံးထက်ဟုတ်တော့ပို့တဲ့ပို့လေးနဲ့တဲ့ပို့ပြီးအဖေပဲရှယ်ဝန်ရှယ်ဝန်နဲ့ပို့လက်ဆိုင်နဲ့စကလုံးတော့ရှာတာတော့ကျွန်တော်တို့လည်းညံမမီလို့ထားတော့မသိဘူးမတွေ့ဘူး။ဒါဝမ်းနေတယ်။တကယ်တော့ပါပြပြောပြနှစ်မျိုးဆရာကြောင်းကောင်းနှစ်မျိုးတတ်တာဆက်ရပါပါလေတစ်ခေတ်မှတရားလေဒီလိုမျိုးဖွဲ့ရလေကျွန်တော်လေ့လာတာလောက်ကနော်မြန်မာနိုင်ငံမှာကိုးပါမယ်ကိုးပါရှိတာလို့ပြောတာနော်သူ့လိုမျိုးတော့ဒီလိုလူလူဘက်ကနေလူနေအစ္စလာမ်ဘာသာဝင်ဘက်ကနေအဲနောက်တော့အမှန်တရားဘက်ကနေတော့ဓမ္မပေါ်မှာခိုင်ခိုင်မာမာရက်တည်ပြီးပြောတဲ့ဆရာတော့မရှိဘူးလေကိုးပါတယ်မှာဒီတစ်ပါးပဲရှိတယ်နော်အဲ့ဒီကြောင့်မလို့ဗာပြပြတော့ဗျာနော်ကျွန်တော်တို့ကတော့နော်ဝမ်းနေတယ်အနှံ့ပြောတတ်တာဖြစ်တယ်ဘလောက်တောင်မှဆုံးရှုံးမှုကြီးတယ်ဆိုရင်အစားထိုးလို့မရနိုင်တော့တဲ့ဖြစ်ဆက်အနာဂတ်မှာပေါ့ဗျာနော်အဲ့ဒါဒီလိုမျိုးအဲဒီစာနာစိတ်တွေပေါ့နော်စာနာအပိနောက်တစ်ခုကအဲဒီဒီဂရုဏာပေါ့နောက်တစ်ခုကမေတ္တာတရားပေါ့အဲ့လိုမျိုးဆရာတော်မျိုးကတော့ပညာလည်းအကျော်မောအကျော်စီရတယ်ဘုရားဘာသာနဲ့ပတ်သက်တော့သူကဘုရားဘာသာဆိုပြီးတော့သူကဆုတ်ကင်လာတာမဟုတ်ဘူးနော်သူကလည်းဝင်းနည်းတွေရှိသေးတာချင်းချင်းစကားနဲ့ရှိသေးတာဒါပေမဲ့တခြားဘာသာတွေနဲ့စုံလင်ခွဲပြားမှုတွေနဲ့ပြောတဲ့အခါကျတော့သူကတကယ်ပြခွဲခြားစံမှုရှိရနော်တွေ့လိုက်တဲ့လူတိုင်းကဟာဟာဆိုဖြစ်သွားတာအော်ဆရာတော်ကြီးရဲ့နော်အမြတ်တာတတ်ပေါ်တာနော်ဆရာတော်ကြီးရဲ့မြတ်တာတတ်ပေါ်နော်ကျတော်ကြီးရဲ့မေတ္တာကဘလောက်တောင်မှကျယ်ဝန်းတယ်အတူထားတယ်နိုင်ငံရေးပုံမှန်ထားတယ် political will ပေါ့နော်နိုင်ငံရေးဆန္ဒနိုင်ငံရေးစိတ်ရှင်လားနိုင်ငံရေးအာတိသားလည်းအလုံးတရာမှပြင်းပါဒါကြောင့်သူ့ကိုတော်တော်တုံ့နှုတ်ချောက်ချားတယ်ဒီအချမ်းမဲ့စစ်တပ်ကလည်းတုံ့နှုတ်ချောက်ချားတယ်တော့ဒီဘက်မှာရှိနေတယ်နိုင်ငံတော်ကံကမာနာကပေါ့နော်အဲအခုဆိုရင်တော့ဘာပဲပြောပြောအဲဒီအချမ်းမဲ့စစ်တပ်ဘက်ကနေပြီးတော့ပြောင်ရက်နေတဲ့ဟုတ်တော့ဆရာတော်ကြီးခုဆိုကညာပေါ့ဗျာအဲ့ဒီလူတွေလည်းသူ့ဘာပဲဖြစ်ဖြစ်မရှင်းနိုင်ဘူးရသူနဲ့ရှင်ကြောကမလို့ဘူးเนาะအဲ့ဒီတက်ကြောင့်မလို့အမှန်တကယ်เนาะဆရာတော်ကြီးကျွန်တော်မူသားတဲ့ကိစ္စလေးတဲ့ပတ်သက်လို့ကျွန်တော်တို့ကဝမ်းနေပါတယ်ဒီစကလုံးကမပြည့်စုံပါဘူးနှမျောတက်တာဖြစ်နေပါတယ်เนาะအဲ့ဒီတက်ကြောင့်မလို့เนาะဆရာတော်ကြီးနဲ့ပတ်သက်လို့ယူကျုံးမရဖြစ်ရပါတယ်เนาะအဲ့ဒီအတွက်ကြောင့်မလို့ဆက်လက်ပြီးတော့เนาะဆရာတော်ကြီးကိုကျွန်တော်တို့ကနော်ဝန်ထဲဓာရီနှမျောတက်တာဖြစ်နေတာဒီအစားထိုးလို့မရတဲ့နော်ဒီဆုံးရှုံးမှုတွေရှိပါတယ်တို့တော်ရားလေကျွန်တော်ဆက်ပြီးလုံးရမှာကြီးနော်ဆရာတော်ကြီးလျှောက်ခဲ့တဲ့နန်းဆရာတော်ကြီးနော်ရေးထိုးဖို့ကြံတဲ့တောင်းဆံမြင်တာတွေဆက်လက်ရေးထိုးမယ်ဆက်လက်ဆောင်လာမှမယ်ဆိုတာလေထပ်ပြီးတော့လင်းလင်းအောင်နော်တတိတံပြုလာပါတယ်မန်းလေးမြို့မြောက်ရီကျောင်းတိုက်မှာတရင်တုံးတဲ့ဆရာတော်ဦးအရိယဝင်သားဘီဝင်သားဟာမြောက်ရီမင်းကြီးဆရာတော်လို့လူသိများထင်ရှားပြီးစစ်တပ်ရဲ့လုပ်ရက်တွေကိုအစဉ်တစိုက်ထောက်ပြခဲ့တဲ့တန်ဃာတော်တစ်ပါးလေးဖြစ်ပါတယ်။ဆရာနာတင်ပြီးတဲ့နောက်စီဒီအမ်ပြုတ်လုပြီးတော်လရင်အင်အားစုတွေဘက်ကရက်တီလာတဲ့ဗိုလ်ကြီးထက်မြတ်ကတော့ဆရာတော်နဲ့ပတ်သက်တဲ့သူ့ရဲ့အမြင်ကိုခုလိုပြောပြပါတယ်။အတိအကတော့ဒီစစ်တပ်ရဲ့ဟိုပါပေါ့နော်။အဲစစ်တပ်ရဲ့ဒီတောက်ခံလို့ပြောရမှာပေါ့နော်။ဒီမဘာသာအဖွဲ့အစည်းတွေမဘာသာဆရာတော်တွေပေါ့နော်။ပြောရရင်တော့တန်ဃာရေခြုံထားတဲ့ဘုန်းကြီးတွေပေါ့နော်။တန်ဃာတို့တွေတန်ဃာဒီရက်တွေဒီလိုမျိုးခုံကြီးတွေကိုစကားတခွန်းနဲ့ပါဇက်ပိတ်သွားအောင်ပြောနိုင်တာဆိုရင်မြမြဆက်စားမရှိဘူးပေါ့နော်အခုဆရာတော်ကြီးတို့လိုပဲဟိုမြမြဆက်စားမရှိဘူးအဓာရီကကျွန်တော်တို့တော်လိုင်းရဲ့အတွက်အရင်ဟိုထိကြိုက်တဲ့ထိကြိုက်မှုမျိုးဖြစ်ပါတယ်လ
2019ခုနှစ်မှာတော့အစိုးရအမျိုးသားရေးအမိခံတွေကိုဝေဖန်ခဲ့တာကြောင့်ဆရာတော်ကိုစစ်တပ်ကတရားစွဲဆိုခဲ့ပြီး2021ခုနှစ်မှာစစ်တပ်အာဏာသိမ်းပြီး2ရက်ကြာမှဆရာတော်ကိုဖမ်းဆီးခဲ့တာပါ။အဲ့ဒီနောက်နိုင်ငံတော်အကြီးအကျယ်ပြည်စီမှုပုံမှန်တွေနဲ့မြောက်ရီမင်းကြီးဆရာတော်ကိုစစ်တပ်ကအကျဉ်းထောင်ထဲမှာ6လကြာအောင်ဖမ်းဆီးထားခဲ့ပါတယ်။2021ခုနှစ်ဩဂုတ်လ2ရက်နေ့မှာတော့စစ်တပ်ကပြန်လွတ်လာခဲ့ပြီးတော့ဆရာတော်ဟာထိုင်းမြန်မာနယ်စပ်တနေရာမှာသတင်းသုံးနေရင်အခုလိုပြန်လွတ်တော့မူသွားခဲ့တာဖြစ်ပါတယ်။ဒီကနေ့စာပနာအခမ်းအနားပြီးမှာတော့ဆရာတော်ရဲ့အယိုးပြကိုကောက်ယူပြီးထိုင်းမြန်မာနယ်စပ်တနေရာမှာတင်စီထားမှာဖြစ်တယ်လို့ဆရာနာတင်တော်လိုင်းကြီးအောင်မြင်သွားတဲ့အခါမှာတော့ပြည်ရင်းကိုပြန်လဲပို့ဆောင်မှာဖြစ်တယ်လို့တော်လိုင်းအင်အားစုတွေကပြောဆိုကြပါတယ်ရှင်။